လူတိုင်းလူတိုင်းမှာစိတ်ခံစားချက်တွေရှိသို့တော့လူတွေဟာကိုယ့်ရဲ့စိတ်ခံစားချက်နဲ့ပတ်သက်ပြီးတော့သဘောပေါက်နားလည်ကြသလားဆိုတော့နားလည်ကြပါဘူးစိတ်ခံစားချက်အကျမ်းမြင်ပြောမယ်ဆိုရင်3မျိုးရှိကိုယ့်ကိုယ်သတိထားကြည့်ကိုယ်ကြိုက်တာလေးနဲ့တွေးလို့ရှိရင်သို့မဟုတ်နေလို့ထိုင်လို့အဆင်ပြေလို့ရှိရင်ဒုက္ခဝေဒနာဆိုစိတ်ခံစားချက်ရှိနော်စိတ်ချမ်းသာတယ်ကိုချမ်းသာချမ်းသာတယ်လို့ပြောကြဒုက္ခဝေဒနာအေးနေမကောင်းထိုင်မသာဖြစ်တာပဲဖြစ်စီတခုခုအဆင်မပြေတာပဲဖြစ်စီနော်ဒုက္ခဝေဒနာခံခဲ့တယ်စိတ်ပြက်တယ်စိတ်မကောင်းဘူးစိတ်ညစ်တယ်ဆိုတာဖြစ်လာဒုက္ခဝေဒနာစိတ်ချမ်းသာတာလည်းမဟုတ်ဘူးကိုချမ်းသာတာလည်းမဟုတ်ဘူးဈာစိတ်แท้မှာခံစားချက်ပုံမှန်အနေထားလေးတစ်ခုဖြစ်လို့ရှိရင်အဒုက္ခမတုခသို့မဟုတ်ဥပေက္ခဝေဒနာလို့ခေါ်တယ်အကျဉ်းအားဖြင့်ပြောမှဆိုရင်လူတွေရဲ့စိတ်ခံစားချက်3မျိုးအဆင်ပြေနေရင်ဒုက္ခဝေဒနာအဆင်မပြေရင်ဒုက္ခဝေဒနာပုံမှန်အတိုင်းဆိုရင်အဒုက္ခမတုခဝေဒနာအဲ့ဒီမှာလည်းပဲထပ်ခွဲတယ်ဒုက္ခကိုနှစ်မျိုးခွဲလိုက်တယ်ကာယကဒုက္ခစေရတိကဒုက္ခစေရတိကဒုက္ခခန္ဓာကိုယ်အနေထိုင် comfortable ဖြစ်တယ်နေလို့ထိုင်လို့ကောင်းတယ်ကာယကဒုက္ခစိတ်ချမ်းသာတယ်သောမနတ happiness လို့ပြန်တယ်စိတ်ချမ်းသာတယ်ပျော်တယ်ဟုတ်လားဒုက္ခမှာလည်းပဲထို့တူပဲလူကနေမကောင်းဘူးကြောအောင်နေနားကြိုက်တယ်သွားကြိုက်တယ်ကာယကဒုက္ခအေးစိတ်ညစ်တယ်စေရတိကဒုက္ခဒေါမနတာလို့ခေါ်တယ်အဲ့ဒါလို့နှစ်မျိုးထပ်ခွဲပြီးတော့ဥပိ္ပခာလို့ဆိုတဲ့နောက်ဆုံးဟာကြတဲ့အခါကျတော့တစ်မျိုးတည်းပဲထားခံစားမှုမထင်ရှားတဲ့အရာလို့အဲ့တော့လူတွေရဲ့စိတ်ခံစားချက်သည်ဒုက္ခဒုက္ခအဒုက္ခမဒုက္ခဆိုရဲပါဠိနဲ့ပြောမှဆိုရင်အခြေခံအားဖြင့်3ခုရှိတယ်အဲ့ဒီ3ခုကိုဒုက္ခနဲ့ဒုက္ခကိုစိတ်ကာယကစေတသိကနှစ်ခုထပ်ခွဲလိုက်တဲ့အခါနှစ်ခုစီခွဲလိုက်တဲ့အခါဝေဒနာဟာ5မျိုးဖြစ်သွားတယ်နော်လူတွေရဲ့တဏ္ဍာမှာစိတ်ခံစားချက်5မျိုးရှိတယ်လို့အဲ့ဒီ5မျိုးကိုအချင်းချုပ်ပြီးတော့ပြောကြည့်ရအောင်ခွန်ကြီးတို့တွေကိုယ်စိတ်တိုင်းညာဖြစ်နေတဲ့အခါမှာနေလို့ထိုင်လို့ကောင်းတယ်ပျော်ပျော်ရှင်းရှင်းရှိတယ်ဒုက္ခဟာအဆင်မပြေဘူးအလောက်ကိုင်းကားစားအဆင်မပြေဘူးအဲတဝူးနဲ့တဝူးအဆင်မပြေကြဘူးဟောအဲ့ဒါမျိုးအဆင်မပြေဖြစ်လာပြီဆိုရင်ဒုက္ခအဆင်ပုံမှန်အနေထားနဲ့ဖြစ်နေပြီဆိုရင်အဒုက္ခမဒုက္ခခံစားချက်3မျိုးရှိအဲ့ဒီ3မျိုးပေါ်မှာအမှတ်တမဲ့နေလိုက်ကြအမှတ်တမဲ့နေလိုက်ရင်ဘယ်လိုဖြစ်လာတော့ဆိုလို့ရှိရင်ဒီခြေနှက်ဆရာကောင်းတဲ့ခေါဏကအစဉ်ပြေးပြီးစိတ်ချမ်းသာနေတဲ့အပေါ်မှာလူတွေဟာဗာစိတ်တွေဖြစ်တော့ဒုက္ခယဝေဒနာယရာဂနုတယောအနုတေတိဒုက္ခဝေဒနာဖြစ်လို့ရှိရင်ဒါလေးကိုတွေ့တာမှုညံ့နှိုးမှုဆွလန်းမှုဆိုတာလေးကဝင်လာကိုယ်စိတ်တွေဒုက္ခဝေဒနာကိုလိုချင်နေတတ်မဲ့တယ်ဆိုတဲ့လောဘဖြစ်လာရာဂနုတယဝင်လာဒုက္ခယဝေဒနာယရာဂနုတယအနုသေးတိစိတ်ချမ်းသာကိုချမ်းသာဆိုတာလူတိုင်းကြိုက်စိတ်ချမ်းသာကိုချမ်းသာဖြစ်လိုက်တဲ့အချိန်လေးမှာချမ်းသာဒုက္ခကိုတရားနဲ့မရှိမှတ်မိဘူးဆိုလို့ရှိရင်ဘာဖြစ်တွေ့တာမှုတွေတတ်မဲ့မှုတွေရာဂတွေဖြစ်လာဒီလိုဆိုလို့အေးစိတ်ဆင်းရဲစရာနဲ့ကြုံတယ်ကိုယ်ဆင်းရဲမှုနဲ့ကြုံပြီဆိုရင်ဒုက္ခယဝေဒနာယပဋိခာနုတယောနုသေးတိအဲ့ဒီကြတော့ဒေါသဖြစ်တယ်ဒေါသဖြစ်တယ်စိတ်တိုးနေတယ်ဒေါသတွေဖြစ်တယ်ဒုက္ခဖြစ်လာရင်စိတ်တိုးတယ်ဒေါသဖြစ်တယ်အဲ့တော့သူကလည်းဒုက္ခဖြစ်တဲ့အပေါ်မှာစိတ်တူလာတဲ့အခါကျတော့စိတ်တူလာတော့ဒေါသထပ်ပြီးတော့ဖြစ်သွားတ
dukkha ma dhoda gain na re lo so a ro a chin ni pa twa de dukkha phit dai raga dukkha phit dai dhoda da yi a ko yin ne ma di dai me phit ni lo la mye ran paw ma da phit di a sin pi ra le mho paw ma anetha myo so yin ba phit do so paw ma anetha myo ja ro a man ma ti do ขันธ์สิกขันธ์5แยกกูอมันไม่ติดรู้สรแล้วจ้ะอวิชชาลุขอได้จ้ะพวกอรุขายามตุขายาเวรณายาอวิชชานุเตยอนุเตติทุกข์แล้วหมดดุขแล้วหมดปมันณีทาสรุษิมติเช่นสรแล้วอวิชชานุเตยไกลสุรุรากรากะโทสะโมหะสรแล้วดีเตยอะไรหาทุกข์เนี่ยด้ล้วยรากะဖြစ်တယ်ดุขเนี่ยด้ล้วยโทสะဖြစ်တယ် ปุมาณีทาได้ส่วนอวิชชาผิดเลยสอโกตัณณมาบาฤตูปวาณีโดสอไสขันธ์5แจ่เนี่ยปัตตะပြီးတော့တိုးပွားလာတာဟာအကုသူတွေကြီးပဲဖြစ်တယ်အကုသူတွေတိုးပွားတယ်တရားကုသူတိုးပွားတာဟာအရှိန်အဟုန်နဲ့ကြီးမားစွာအခိုင်အမာတိုးပွားနေတာပဲဖြစ်တယ်ဗောဒီလိုဆုံးလို့တယ်เนาะအဲ့တော့အဲ့ဒီစိတ်ခံစားချက်တွေကိုရှုမှတ်နိုင်မှာ ไม่ชุบมันได้มุสรุษิอคุได้มั้ยรากะลาเมโทสะลาเมโมหะลาเมทุกข์เว้นล่ะเนาะเว้นล่ะแล้วจังหวะลูกมหาตรีปรณะตบมาสรุษิเวรณานุปัตตนาเวรณาโกชุคอนเทมเพลชั่น of feeling สรุษิเวรณานุปัตตนายัสสะพะยากะตีตะเปฏะสิกขันธ์5แจ่เนี่ยปัตตะลาลูกสิสิกขันธ์5แจ่กูตบาวะอันใดติอ่องจูซาลูก ญาติสาวญาติฮอดบ้าจอกสิกขันธ์5แจกกูติอ่องลงออกได้เลยสุบ่ติเว้หนีโลชิงรากะဖြစ်แม้โทสะဖြစ်แม้โมหะဖြစ်อกุตุฤาสัตไตไล่มาเอริโลอกุตุฤาฤาไม่ผิดหยอดอ๋อญาติสาวญาติเวรณานุปัตตนาสุเรกรรมฐานเนี่ยตาสีไปดาล่ะဖြစ်ติหมออีเวรกุสุเรปกุหาตัพพะเวรณาตุวีตารากอ วิตารากอทุกข์สุโลรากทุกข์เวรณาဖြစ်ရင်လည်းပဲတွေ့တာမှုမရှိတော့ဒုက္ခเวรณาဖြစ်ရင်လည်းမုန်တိမှုမရှိတော့အာဒုက္ခမဒုက္ခเวรณาဖြစ်ရင်လည်းပဲမတိဘူးဆိုတာမရှိဘူးအမှန်တိုင်းသိနေတယ်အဲ့ဒါကြောင့်မို့လို့ဒုက္ခဆိုတဲ့ခံစားမှုပဲခံစားခံစားစိတ်ခံစားမှုကပျော်ရွှင်ချမ်းမြေတဲ့စိတ်ခံစားမှုပဲဖြစ်စေဆင်းရဲတဲ့ အလိုမကြတဲ့စိတ်ခံစားမှုပဲဖြစ်စေပုံမှန်စိတ်ခံစားမှုပဲဖြစ်စေသူဟာတဘာဝတရားကိုသိရှိနားလည်နေသည့်အတွက်ကြောင့်အဲ့ဒီပုံမှာတွေ့တာခြင်းမုန်တီးခြင်းမသိခြင်းဆိုတဲ့အကုသိုလ်တရားတွေဝဲမလာတော့ဘူးဝဲမလာသည့်အတွက်ကြောင့်ဝေဒနာတွေပေါ်မှာပိုင်ပိုင်နိုင်နိုင်နဲ့အသိဉာဏ်နဲ့ထိမ့်အုပ်ထိမ့်ချုပ်သွားနိုင်တယ်တပ္ပံဝေဒံအတိတ်ဆဝေဒကုသော สิกขันธ์5แจกติอารมณ์ออกมาโลภะโทสะโมหะมันผิดอ่องจ่อล้วนနိုင်แก่เด้อ๋อที่จ่อล้วนหมู่อ่ะอลนแค่ๆเด้ตัมมาอาภิเษกเนาะไม่จ่อล้วนနိုင်หมดเนาะตัมมาอาภิเษกไม่จ่อล้วนနိုင်หมู่ทุกขเวรณาเนี่ยด้วยจินัตเด้ทุกขเวรณาเนี่ยด้วยสิทธิ์เพ็ดเด้อ๋อรากะภิเษกมั้ยโทสะภิเษกมั้ยติโนอารุกะมะทุกขเวรณาเนี่ยด้วยไม่ติไล่ผู้ အဲ့ဒီအာဟုတုတရားတွေကိုမဖြစ်ရအောင်ဝေဒနာနဲ့ပတ်သက်ပြီးအစ်မှန်ကိုတိပြီးဒါကတော့မောဟဆိုတဲ့အာဟုတုတရားတွေကိုလုံးဝကျော်လွှားနိုင်တဲ့ပုဂ္ဂိုလ်ကိုဝေဒကုလို့ခေါ်ပါတယ်ဒီအသေးပဲကိုရှင်းပြလိုက်တယ်အဲ့တော့အဲ့ဒီအစ်မှန်ဟာဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ပြီးတော့မှဉာဏ်အဖြစ်သို့ရောက်မှဒီအစ်မ်ကိုရောက်နိုင်တာဒါမှပုဂ္ဂိုလ်တွေအနေနဲ့ဒီအစ်မ်မရောက် မရောက်တော့လည်းပဲဒီအသိဉာဏ်လေးကိုသိလိုက်ပြီဆိုလို့ရှိရင်ဝေဒကုရဲ့လမ်းကြောင်းကိုရှင်းရှင်းကြီးမြင်သွားတာပေါ့